မြန်မာညမေတန်ကြားပရိသတ်များမင်္ဂလာပါခင်ဗျာတရင်ကောင်းစဉ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးသိန်းစိန်ဖင်လန်သမ္မတနိုင်ငံဟယ်ဆင်ကီမြို့ရှိဘော့စရီစိတ်ကမ်းနဲ့ Geological Survey တို့ကိုလှည့်လည်ကြည့်ရှုလေ့လာပြီးဖင်လန်သမ္မတနိုင်ငံမှာအခြေချနေထိုင်ကြတဲ့မြန်မာတိုင်းသားမိသားစုများနဲ့တွေ့ဆုံအမှာစကားပြောကြားခြင်းတည်င်းဆုံးလင်ပါပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးသိန်းစိန်သည်မတ်လ2ရက်ဒေသစံတော်ချိန်မနက်10:00 နာရီခွဲမှာဖင်လန်သမ္မတနိုင်ငံဟယ်ဆင်ကီမြို့ရှိဝါစရီစိတ်ကမ်းကိုတွားရောက်ကြည့်ရှုလေ့လာပါတယ်နိုင်ငံတော်သမ္မတနှင့်အဖွဲ့များအားဝါစရီစိတ်ကမ်းမှဒါရိုက်တာမစ္စတာဂျာကာကယ်လီယိုကစိတ်ကမ်းကို2003ခုနှစ်ဇန်နဝါရီလမှစတင်ဆောက်လုပ်ခဲ့ပြီး2008ခုနှစ်နိုဝင်ဘာလမှဖွင့်လှစ်ခဲ့မှုမြို့ရင်းရှိ West Harbour နဲ့ North Harbour တို့ကိုမြို့ပြသစ်စီမံကိန်းအတွက်ဖျက်သိမ်းခဲ့ပြီးယခုစိတ်ကမ်းကိုတည်ဆောက်ခဲ့မှုတည်ဆောက်ရာမှာစိတ်ကမ်းအနီးဝန်းကျင်ရှိတဘာဝကျင်းငံများနေထိုင်တဲ့ဘေးမဲ့ဇုံကိုမထိခိုက်အောင်ပတ်ဝန်းကျင်ထိန်းသိမ်းအစီအမံများဖြင့်လှုံ့ဆော်ခဲ့မှုတင်မောစိတ်ကမ်းနဲ့ Business Park ကိုဆက်တည်ဆောက်ခဲ့မှုခြေအနေများကိုရှင်းလင်းပြောကြားပါတယ်အဲဒီနောက်နိုင်ငံတော်သမ္မတကမြန်မာနိုင်ငံမှာရေနက်စိတ်ကမ်း3ခုဆောက်လုပ်ရန်စီမံဆောင်ရွက်နေပါကြောင်းအဲဒီစိတ်ကမ်းများမှာကုန်ပစ္စည်းတင်ချမှုလုပ်ငန်းများကိုင်တွယ်ဆောင်ရွက်မှုနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာကိစ္စရပ်များဆောင်ရွက်မှုတို့နဲ့ပတ်သက်ပြီးဖင်လန်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်လိုပါကြောင်းပြောကြားခဲ့ပြီးစိတ်ကမ်းတွင်လုပ်ငန်းများဆောင်ရွက်နေမှုကိုမော်တော်ယာဉ်ဖြင့်လှည့်လည်ကြည့်ရှုပါတယ်အဲဒီနောက်နိုင်ငံတော်သမ္မတသည် Geological Surveys of Finland ကိုတွားရောက်ပြီးလေ့လာရာညွှန်ကြားရေးမှူးချုပ်ပါမောက္ခမစ္စတာအေလီယက်အက်တာခါက Geological Survey မှာ1885ခုနှစ်မှာစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့အစည်းဖြစ်ပါကြောင်းလက်ရှိချိန်မှာဖင်လန်နိုင်ငံမှာတွင်းထွက်သယံဇာတထုတ်လုပ်မှုများဆောင်ရွက်ရာမှာပတ်ဝန်းကျင်မထိခိုက်စေဘဲထုတ်လုပ်နိုင်တဲ့ Green Mining နည်းပညာများကိုလေ့လာဆောင်ရွက်လျက်ရှိပါကြောင်းဖင်လန်နိုင်ငံမှာတဘာဝသယံဇာတများတည်ရှိနေမှုမြေပုံကိုပြုစုနေသလိုအခြားနိုင်ငံပေါင်း40ကျော်မှာလည်းသယံဇာတမြေပုံရေးဆွဲရေးလုပ်ငန်းကိုပူးပေါင်းဆောင်ရွက်လျက်ရှိပါကြောင်းဖြင့်ရှင်းလင်းတင်ပြပါတယ်အဲဒီနောက်နိုင်ငံတော်သမ္မတက Geological Survey သို့လာရောက်လေ့လာခွင့်ရရှိတဲ့အတွက်ကျေးဇူးတင်ရှိပါကြောင်းမြန်မာနိုင်ငံမှာတဘာဝတွင်းထွက်သယံဇာတများကျွဲဝသော်လည်းစနစ်တကျလေ့လာသုံးသပ်ပြုစုထားခဲ့ခြင်းမရှိပါကြောင်းဒါကြောင့်မြန်မာနိုင်ငံရဲ့သယံဇာတကြွယ်ဝမှုအခြေအနေကိုမှန်ကန်စွာသိရှိပြီးတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်အကျိုးရှိစွာအသုံးချနိုင်ရန်ဖင်လန်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်လိုပါကြောင်းဖြင့်ပြန်လည်ပြောကြားခဲ့ပါတယ်ဆက်လက်ပြီးနိုင်ငံတော်သမ္မတသည်ဘူမိဗေဒဆိုင်ရာပြခန်းကိုလှည့်လည်ကြည့်ရှုလေ့လာပြီးညွှန်ကြားရေးမှူးချုပ်ပါမောက္ခမစ္စတာအေလီယက်အက်တာဟာကနိုင်ငံတော်သမ္မတနှင့်အဖွဲ့များအားဂုဏ်ပြုနေ့လည်စာဖြင့်တည်ခင်းဧည့်ခံခဲ့ပါတယ်ညနေပိုင်းမှာနိုင်ငံတော်သမ္မတအားဖင်လန်သမ္မတနိုင်ငံမှအခြေချနေထိုင်ကြတဲ့ကယန်းချင်းဗမာမွန်ရခိုင်စတဲ့မြန်မာတိုင်းသားမိသားစုများကခေတ္တတည်းခိုတဲ့ဟယ်ဆင်ကီမြို့ရှိနိုင်ငံတော်ဧည့်ဂေဟာသို့လာရောက်ပြီးဂါရဝပြုတွေ့ဆုံကြပါတယ်တွေ့ဆုံရာမှာနိုင်ငံတော်သမ္မတကမြန်မာတိုင်းသားမိသားစုများအားယင်းနှီးခင်မင်စွာနှုတ်ဆက်ပြီး၎င်းတို့နှင့်အတူမှတ်တမ်းတင်ဓာတ်ပုံရိုက်ကြပါတယ်အဲဒီနောက်အမှာစကားပြောကြားရမှာမြန်မာနိုင်ငံဟာလက်ရှိကာလမှာနိုင်ငံကိုတည်ဆောက်နေခြင်းဖြစ်ကြောင်းစီးပွားရေးတိုးတက်လာတာနဲ့မျှအလုပ်အကိုင်ခွင့်လန်းကောင်းများတိုးတက်လာမှာဖြစ်ကြောင်းဒီအချိန်မှာမြန်မာနိုင်ငံသို့ပြန်လာပြီးနိုင်ငံနဲ့ပြည်သူတို့ရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ကြစေလိုကြောင်းမည်သည့်နိုင်ငံတွင်နေထိုင်သည်ဖြစ်စေမိမိတို့တိုင်းသားချင်းချင်းစီလုံးညီညွတ်စွာနေထိုင်ပြီးမိမိတို့ဘဝဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်စေလိုကြောင်းဖြင့်ပြောကြားခဲ့ပါတယ်
အဲဒီနောက်မြန်မာတိုင်းသားများကမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေများနဲ့ပတ်သက်ပြီးသိရှိလိုတာများကိုမေးမြန်းကြရာနိုင်ငံတော်သမ္မတကအသေးစိတ်ပြန်လည်ဖြေကြားခဲ့ပါတယ်။အဲဒီနောက်နိုင်ငံတော်သမ္မတသည်ဟယ်ဆင်ကီမြို့ဖွံ့ဖြိုးတိုးတက်မှုကိုမော်တော်ယာဉ်ဖြင့်လှည့်လည်လေ့လာပြီးကျောက်တုံးများဖြင့်တည်ဆောက်ထားတဲ့ Temple of Kyo ဘုရားကျောင်းကိုလည်းတွားရောက်လေ့လာခဲ့ပါတယ်။နိုင်ငံတော်သမ္မတသည်ညနေ6 နာရီခွဲမှနိုင်ငံတော်ဧည့်ဂေဟာမှဟယ်ဆင်ကီမြို့ရှိဆူအိုမန်ကူဗလာတီအပတ်စဉ်ထုတ်သတင်းစာမှမစ်ကက်ထရီမာရီကယ်လီယိုအားလက်ခံတွေ့ဆုံပြီးမေးမြန်းမှုများကိုပြန်လည်ဖြေကြားခဲ့ပါတယ်ခင်ဗျာ။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးသိန်းစိန်သည်မတ်လ1 ရက်နေ့မွန်းလွဲ1 နာရီမှာဖင်လန်သမ္မတနိုင်ငံဟယ်ဆင်ကီမြို့ရှိသမ္မတအိမ်တော်မှာဖင်လန်သမ္မတနိုင်ငံသမ္မတမစ္စတာဆိုလီနီနီစတိုနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။တွေ့ဆုံဆွေးနွေးပွဲပြီးမှနှစ်နိုင်ငံခေါင်းဆောင်များသည်သတင်းစာရှင်းလင်းပွဲတစ်ရပ်ကိုကျင်းပပြီးတွေ့ဆုံဆွေးနွေးခဲ့မှုများကိုရှင်းလင်းပြောကြားခဲ့ကာမီဒီယာများရဲ့မေးမြန်းချက်များကိုပြန်လည်ရှင်းလင်းဖြေကြားခဲ့ကြပါတယ်။ အဲ့ဒီရှင်းလင်းပြောကြားချက်အပြည့်စုံပါ Ladies and gentlemen, welcome to this joint press conference by the President of the Republic of Finland and the President of the Republic of the Union of Myanmar. Presidents will first give short statements before we move on to questions. အဲ့တော့အခုနှစ်နိုင်ငံပေါင်းပြီးတော့သူတို့ဒီသတင်းစာရှင်းလင်းပွဲလုပ်မယ်ဒီသတင်းစာရှင်းလင်းပွဲအတွက်အားလုံးကိုကြိုဆိုပါတယ်အဲ့သမ္မတနှစ်ဖက်စလုံးကသမ္မတကနေပြီးတော့သူတို့မိန့်ခွန်းအတူချုံပြီးတော့ပြောမယ်အဲ့ဒီပြီးတဲ့အခါကျလို့ရှိရင်မေးခွန်းကြိုက်တဲ့မေးခွန်းမေးလို့ရပါတယ် Yes, thank you. Ladies and gentlemen, first of all, this is a bit historic day because this is the first ever visit from Myanmar on presidential level to Finland. ဒီနေ့ဟာဆိုလို့ရှိရင်သမိုင်းဝင်နေ့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံကနေပြီးတော့ပထမအဦးဆုံးလာရောက်ဖင်လန်နိုင်ငံကိုလာရောက်လေပတ်တဲ့သမ္မတကြီးရောက်တဲ့နေ့မွန်လို့နဲ့ We discussed quite a lot about the developments in Myanmar, which we have been closely following also here in Finland during the last couple of years. အဲ့တော့အများစုဟာမြန်မာနိုင်ငံရဲ့တိုးတက်မှုအတွက်ဆွေးနွေးကြတယ်။ဘာဖြစ်လို့လဲဆိုနှစ်ပေါင်းများစွာမြန်မာနိုင်ငံဟာကျွန်တော်တို့နဲ့ဝေးကွာခဲ့တယ် We welcomed warmly the intention of going forward with the developments of constructing democracy, enhancing human rights and rule of law in Myanmar, which the President said they are going to continue. အဲ့တော့လူအခွင့်အရေးတိုးတက်ရေးနဲ့ပတ်သက်ပြီးတော့နောက်တော့နိုင်ငံတည်ထောင်ရေးအတွက်ကိုလည်းကျွန်တော်တို့အနေနဲ့အားလုံးအားပေးပါတယ် It was also good to hear that the ceasefire project in Myanmar is on its way and there has also achieved quite a lot of results in that. ပြေခါရဆိုင်ရေးနဲ့ပတ်သက်ပြီးတော့အောင်မြင်မှုများရတယ်နောက်ပြီးတော့လောဆယ်လဲဆက်လက်ပြီးတော့လှုပ်ရှားလျက်ရှိပါတယ်ဆိုတာကြားရတာဝန်တာပါတယ် So we wanted to encourage the President and government to continue this process
of enhancing human rights, rule of law, and building up democracy. အဲ့တော့ယခုလှုပ်ဆောင်ချက်ကိုဆက်လက်ပြီးတော့လှုပ်သွားဖို့အတွက်လူအခွင့်အရေးတိုးတက်ဖို့အတွက်အားပေးပါတယ် In that, Finland is very willing to give its helping hand. I told the President that we are prepared to come back with our development aid in years 2014 to 2016. We have actually reserved for that 6.5 million euros. အဲ့တော့ဒီလုပ်ငန်းဆောင်ရွက်ချက်များကိုဆက်လက်လှုပ်သွားဖို့အတွက်လည်းကျွန်တော်တို့အနေနဲ့အားပေးတယ်ပထမခြေလှမ်းအနေနဲ့2014-2016 ခုနှစ်အတွင်းကူညီမဆဖို့အတွက်ယူရို 6.5 သန်းကိုယာထားပါတယ် The developments in Myanmar has been such that Finland on its behalf is prepared to give up the sanctions put in place by EU. That is our policy in EU. အဲ့တော့မြန်မာနိုင်ငံကိုပိတ်ဆို့ထားတဲ့ရပ်ဆိုင်းထားတဲ့ sanction တွေကိုလည်းဖယ်ရှားပေးဖို့အတွက်ကျွန်တော်တို့အနေနဲ့ကြိုးစားပါမယ် We also discussed of cooperation in the private sector that is doing business and found out that there are a lot of similarities in natural resources in Myanmar and Finland, like forestry, mining, which are areas where Finland and Finnish companies have a lot of experience. အဲ့တော့ပုဂ္ဂလိကစီးပွားရေးဆက်သွယ်မှုအတွက်လည်းဆွေးနွေးပါတယ်အထူးသဖြင့်တတုတွင်ထွက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ကူညီပေးဖို့ဒီမှာရှိတဲ့ကျွမ်းကျင်သူများတို့ကိုဝေမျှဖို့အတွက်လည်းဆွေးနွေးသွားပါတယ် And we would be very pleased to find out that cooperation also in private sector would start going on. အဲ့တော့အချက်အသွယ်များတိုးတက်သွားမယ်လို့ကျွန်တော်တို့အနေနဲ့စောင့်ကြည့်ရမှာပါ So there's a lot to do together, even though President mentioned that the difference in between temperatures in our countries at the moment is almost 50 degrees. အဲ့တော့အတူတကွဆောင်ရွက်သွားဖို့ဟာရှိတယ်သမရာကြီးအနေနဲ့အပူချိန်ဒီဂရီဟာ50လောက်กว่าချမှုရှိတယ်လို့ပြောတော့လည်းပဲအတူတကွဆောင်ရွက်သွားနိုင်ပါလိမ့်မယ် Mr. President, please. တက်ရောက်လာကြတဲ့ပြည်သူအားလုံးကိုကျွန်တော်မြန်မာယဉ်ကျေးမှုအရာမင်္ဂလာပါလို့ရှေးဥစွာနှုတ်ခွန်းဆက်သပါတယ် First of all, I want to extend my warm wishes, like the Mingalaba, to all the media people in accordance with our Myanmar tradition. အဲ့တော့ကျွန်တော်အနေနဲ့ဒီပထမဆုံးဥရောပခရီးစဉ်မှာအခုလိုကျွန်တော်တို့ဖင်လန်သမ္မတနိုင်ငံကိုဒီလာရောက်ပြီးတော့လက်ပတ်ခွင့်ရတဲ့အတွက်ကြောင့်များစွာကျွန်တော်တို့ဝန်ထားမိပါတယ် I'm very glad and have the opportunities to be visits to Finland on the first ever state level visit. အဲ့တော့ဒီခရီးစဉ်ဖြစ်မြောက်ဖို့အတွက်စီစဉ်ဆောင်ရွက်ပေးတဲ့သမ္မတကြီးနဲ့ကျွန်တော်တို့ဒီဖင်လန်အစိုးရအဖွဲ့နောက်တစ်ခါဖင်လန်သမ္မတနိုင်ငံပြည်သူများကိုလည်းကျေးဇူးတင်တဲ့အကြောင်းဒီနေ့ကနေပြောကြားလိုပါတယ် I would also like to express my sincere appreciation and thanks to His Excellency the President and the government and people of Finland for their kind arrangement for this visit to be successful. အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ဖင်လန်သမ္မတနိုင်ငံဟာဒီပထဝီအနေအထားအရကျွန်တော်တို့ဝေးတော်လည်းပဲကျွန်တော်တို့တန်တမာဆက်ဆံခဲ့တဲ့တက်တန်းဟာနှစ်ပေါင်း60ကျွန်တော်တို့ဒါဟိုပြည်ခံနေပြီကျွန်တော်တို့ဖြစ်ပါတယ် Even though our two countries are located far apart geographically, the diplomatic relations between the two countries has dated back to nearly 60 years. အဲ့တော့ဒီလိုရှင်းလင်းခဲ့တဲ့ကျွန်တော်တို့ဒီဆက်ဆံမှုပမိုင်းကြောင်းမှာကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ ဒီဖင်လန်သမ္မတနိုင်ငံနဲ့ကျွန်တော်ဆက်ဆံရေးကိုကျွန်တော်အလေးထားပါတယ်
In this connection, we attach a great importance to our relation with Finland. အဲ့ဒါလွန်ခဲ့တဲ့ကျွန်တော်နှစ်ပေါင်း20ကျော်ကတော့ကျွန်တော်တို့ရဲ့ဒီနိုင်ငံရေးစနစ်ချင်းမတူညီကြောင်းနောက်တစ်ခါတခြားအခြေအနေအရာတွေကြောင့်ကျွန်တော်နှစ်နိုင်ငံရဲ့ဆက်ဆံရေးဟာနှိကွေးသွားခဲ့ပါတယ်။တိုးတော်လည်းပဲဒီမကြမီနှစ်အတွင်းမှာကျွန်တော်တို့နှစ်နိုင်ငံနှစ်ဖက်ဒီစူးစမ်းအထောက်မှုနဲ့ဒီတန်အမတ်ကြီးတွေရဲ့အထောက်အကူပြုမှုတွေကြောင့်ကျွန်တော်တို့နှစ်နိုင်ငံအကြားမှာဒီအပြန်အလှန်ဆက်ဆံရေးဟာလင်းလင်းမြန်မြန်နဲ့ကျွန်တော်တို့တိုးတက်ပြီးတော့လာခဲ့ပါတယ်။ There was not much the interactions in our bilateral relations for the last 20 years due to our different political system and other various sectors. However, the relations between the two countries have been revitalized due to the efforts, the mutual efforts on both sides, as well as the energetic efforts of our ambassadors. အဲ့တော့ရှိလာမဲ့ကာလတွေမှာကျွန်တော်တို့နှစ်နိုင်ငံကြားဒီအပြန်အလှန်ကျွန်တော်တို့လေးစားမှုနားလည်မှုနောက်ကပူးပေါင်းဆောင်ရွက်မှုတွေပေါ်မှာအခြေခံပြီးတော့မှကျွန်တော်တို့နှစ်နိုင်ငံချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးတွေကိုတိုးမြှင့်ပြီးတော့ဆောင်ရွက်သွားဖို့အတွက်ကျွန်တော်တို့မျှော်မှန်းထားပါတယ် I hereby wish to express my intentions to further promote our bilateral relations in the years to come based on the mutual respect and understanding and cooperation. အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီနိုင်ငံနဲ့ကျွန်တော်တို့တူညီတဲ့ဒီမိုကရေစီစနစ်ကိုကျွန်တော်တို့ဒါပြောင်းလဲပြီးတော့ကျင့်သုံးပြီးနေပြီဖြစ်တဲ့အတွက်ကြောင့်ဒီနှစ်နိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးတို့အတွက်ဒါကျွန်တော်တို့တိုးမြှင့်နိုင်မယ့်အခွင့်အလမ်းကောင်းတွေလည်းများစွာရှိနေတယ်လို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ် We have the opportunities for the promoting and the further enhancing of our bilateral relations and cooperation since our country has already practiced democratic system. အဲ့တော့စောစောကကျွန်တော်တို့သမ္မတကြီးနဲ့ဆွေးနွေးကြတဲ့နေရာမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီပြောင်းလဲမှုလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ဒီအားပေးထောက်ခံခဲ့တဲ့အတွက်ကြောင့်လည်းများစွာကျေးဇူးတင်ကြောင်းပြောကြားလိုပါတယ် Once again, I would like to express my sincere thanks to the Excellency, the President, for his the kind support to our democratic reforms during our the earlier discussions. အဲ့တော့ကျွန်တော်တို့အစိုးရအနေနဲ့ဒီပြည်သူရဲ့ဆန္ဒနဲ့ညီဒီမြန်မာနိုင်ငံမှာကျွန်တော်တို့ဒီမိုကရေစီလမ်းကြောင်းကိုကျိုးပမ်းပြီးတော့ကျွန်တော်တို့အကောင့်ထဲပေါ်လျက်ရှိပါတယ်အဲ့တော့ဒီမှာကျွန်တော်တို့နိုင်ငံရေးစီးပွားရေးပြုပြင်ပြောင်းလဲလုပ်ငန်းစဉ်တွေနဲ့ဒီလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်တွေဒီဆောင်ရွက်နေပါတယ်အဲ့တော့ဒီဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးတော့လည်းသမ္မတကြီးကိုကျွန်တော်စောစောအသေးစိတ်ရှင်းလင်းပြခဲ့ပြီးဖြစ်ပါတယ် Our government has been working for the democratization process in response to the wishes of the people of the country. And then I also explained to His Excellency the President our efforts on the political, economic reforms and socio-economic development of the country. အဲ့တော့ကျွန်တော်တို့ဒီဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေဟာကျွန်တော်တို့ဒီရပ်ဆိုင်ထားလို့ကျွန်တော်တို့မရပါဘူးနောက်ကြောင်းကိုလည်းကျွန်တော်တို့ပြန်လှည့်เสียကျွန်တော်တို့အကြောင်းမရှိပါဘူးအခုပြုပြင်ပြောင်းလဲမှုတွေအရှိန်အဟုန်တွေကလည်းအထိုက်လျောက်ကျွန်တော်တို့ဒါရရှိလာပြီဖြစ်တဲ့အတွက်ကြောင့်ရှေ့ကိုပဲဆက်ပြီးတော့ကျွန်တော်တို့ဒါပေါင်းစည်းတဲ့ကောင်းအောင်ဆောင်ရွက်သွားဖို့ဆိုပြီးတော့ဒီလိုကျွန်တော်တို့တန်တိန်တန်ချမှတ်ထားပါတယ် There is no point to stop the democracy process, and there is no turning point, and the democracy reform already gained us the momentum. It is the endeavors and determination to proceed further. အဲ့တော့အခုလိုကျွန်တော်တို့ပြည်ပြင်ပြောင်းလဲတဲ့နေရာမှာဒီအောင်မြင်မှုတွေကျွန်တော်တို့ရှိသလိုပဲဒီအခက်အခဲတွေအတားအဆီးတွေတော့ဒါတွေလည်းကျွန်တော်တို့ရှိပါတယ်အဲ့တော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ဒီပြည်တွင်းကိစ္စတွေမှာလည်းဒီအမျိုးသားကျွန်တော်တို့စီလုံးညီညွတ်ရေးစိတ်ဓာတ်နောက်တစ်ခါကျွန်တော်တို့ဒီနိုင်ငံတကာအတိုင်းအဝိုင်းရဲ့နားလည်စာနာမှုပူးပေါင်းဆောင်ရွက်မှုတွေနဲ့အောင်မြင်စွာကျွန်တော်တို့ဒါဖြည့်ရှင်းဆောင်ရွက်သွားနိုင်မယ်လို့ကျွန်တော်ယုံကြည်ထားပါတယ် We have achieved success. In the meantime, we are facing with certain challenges. So we are convinced that we will overcome all the difficulties through our national solidarity as well as the understanding from the international community and their cooperation. တော်မြန်မာပြည်သူများကျွန်တော်တို့အကျိုးရှိရှိခံစားနိုင်ရင်းနဲ့မြန်မာနိုင်ငံကျွန်တော်တို့ပါဝါပြောရေးတို့အတွက်ဒါကျွန်တော်တို့ရဲ့ကြိုးပမ်းမှုတွေကိုတိုးမြှင့်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်တယ်လို့အဲ့တော့ကျွန်တော်တို့နိုင်ငံဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာဖင်လန်သမ္မတနိုင်ငံကိုလည်းမိတ်ဖက်နိုင်ငံအဖြစ်နဲ့လက်တွဲပြီးတော့ကျွန်တော်တို့ဒါဆောင်ရွက်သွားလိုပါတယ် We will redouble our efforts for the benefits of the people and for the prosperity of the country. In this regard, we would like to work together with Finland as the partner country for our development endeavors. အဲ့တော့မြန်မာနိုင်ငံကျွန်တော်တို့ဖွံ့ဖြိုးတိုးတက်ရေးအတွက်မြန်မာနိုင်ငံမှာကျွန်တော်တို့ယင်းနှိမ့်မြုပ်နှံနိုင်တဲ့အခွင့်အလမ်းကောင်းတွေကျွန်တော်တို့များစွာကျွန်တော်တို့ရှိပါတယ်ဒါမှမဟုတ်ကျွန်တော်ဖင်လန်နိုင်ငံလုပ်ငန်းရှင်တွေအနေနဲ့မြန်မာလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့
မြန်မာနိုင်ငံမှာကျွန်တော်တို့လာရောက်ပြီးတော့ယင်းနှိမ့်မြုပ်နှံမှုအတွက်လည်းဖိတ်ခေါ်လိုပါတယ် I mentioned earlier a number of the venues for foreign investment in our country. So I would like to invite the entrepreneurs and business people from Finland to work together with their counterparts in Myanmar engage in the investment endeavors of the country. အဲ့တော့စောစောကကျွန်တော်တို့နှစ်ခုဆွေးနွေးတဲ့နေရာမှာဒီနှစ်နိုင်ငံဆက်ဆံမှုဒီတိုးမြင့်ရေးကိစ္စတွေနောက်တစ်ခါနှစ်နိုင်ငံကျွန်တော်တို့ပူးပေါင်းဆောင်ရွက်မယ့်ကိစ္စတွေနောက်တစ်ခါဒေသဆိုင်ရာနဲ့ကျွန်တော်တို့နိုင်ငံတကာအကျိုးတူပူးပေါင်းဆောင်ရွက်မှုတွေဒါတွေကိုကျွန်တော်တို့ဒါရင်းနှီးစွာဆွေးနွေးပြီးတော့ကျွန်တော်တို့အမြင်ချင်းကျွန်တော်တို့ဖလှယ်ခဲ့ပါတယ်ကျွန်တော်တို့အတွက်လည်းများစွာနှစ်တောင်းအားရရှိခဲ့ပါတယ် Earlier we have the exchange of the discussions on the issues of our bilateral relations for the further enhancement of the bilateral relations and cooperation, also issues of the regional and international cooperation. I'm really impressed by our discussions. ကျွန်တော်နဲ့အတူကျွန်တော်တို့မြန်မာကိုယ်စားလှယ်အဖွဲ့ကိုဒီဖင်လန်သမ္မတနိုင်ငံကိုကျွန်တော်တို့တရုတ်နဲ့လာရောက်ပြီးတော့လက်ပတ်နိုင်ဖို့အတွက်နောက်အခုလိုကျွန်တော်တို့ဖိတ်ကြားပေးတဲ့အတွက်ကြောင့်လည်းဒီသမ္မတကြီးနဲ့တကွအစိုးရအဖွဲ့ပြည်သူတွေကိုကျွန်တော်တို့များစွာကျေးဇူးတင်ကြောင်းထပ်လောင်းပြီးတော့ကျွန်တော်ပြောကြားလိုပါတယ် Once again, I would like to express my sincere appreciations to His Excellency President Mr. Susi Niinisto and the people of Finland for the kind invitations extended to my delegation and also the warmth and the hospitality accorded to my delegation since our arrival. အဲ့တော့ကျွန်တော်ဒီကုန်းရုပ်အနေနဲ့ဖင်လန်နိုင်ငံကိုကျွန်တော်လာရောက်ပြီးတော့အခုလိုလက်ပတ်တဲ့နေ့တို့သမ္မတကြီးကိုလည်းမြန်မာနိုင်ငံကိုလာရောက်ပြီးတော့လက်ပတ်ဖို့အတွက်ကျွန်တော်အနေနဲ့ဖိတ်ကြားပါကြောင်းပြောကြားပါတယ် In conclusion, I would like to extend a very warm welcome to Your Excellency, Mr. Susi Niinisto, to pay a visit to Myanmar at your convenient time. အားလုံးကျေးဇူးတင်ပါတယ် Thank you very much. Okay, we move to questions. First question to Skynet TV from Myanmar. Hi, Minglaba, Mr. President. I'm Sai from the Skynet Myanmar, from Myanmar, Skynet Media. So, as you know, our president has been working on the political reform, economic reform, peace reconciliations, and then also reducing the poverty in Myanmar. So, my question is that what do you see, what is your view on this, and as well as the new form relations in between two countries, how the two countries will be moved forward to strengthen the relations? Yes, like the President mentioned, actually our relations date back almost to 60 years' time. But in meanwhile, it has been a bit silent. Now we are restarting again. Yes, we, like I said, are following very keenly the developments in Myanmar. We have seen the process of building up new democracy starting. We have seen also very good steps in developing and improving human rights and rule of law, and that is very important. What we think that we could be of some help is constructing good governance further. I understand that we all know that the work is not ready, but it is going on, and that is very important. Surely the ceasefire is also very important to achieve. အဲ့တော့ပြောရမယ်ဆိုလို့ရှိရင်ねဖင်လန်နိုင်ငံနဲ့မြန်မာနိုင်ငံဟာနှစ်ပေါင်း60လောက်အဆက်အသွယ်ပြတ်လျက်ရှိတယ်။နောက်လောလောဆယ်မှာဆိုလို့ရှိရင်ပြန်ပြီးတော့စရမယ်အခြေအနေလောက်မှရှိတယ်။တိုးတက်တဲ့ဒီမိုကရေစီနောက်တစ်ခုကလူအခွင့်အရေးတိုးတက်ဖို့အာဏာဥပဒေအာဏာစိုးမိုးမှုဒါတွေအတွက်ကိုလည်းတိုးတက်မယ်လို့မျှော်လင့်တယ်။အကူအညီအနေနဲ့ဘာပြောချင်လဲဆိုတော့အစိုးရကောင်းရရှိနိုင်ဖို့ဒါတွေဟာအစင်သစ်မဖြစ်သေးပေမဲ့ကြိုးစားဖို့နောက်တစ်ခါအတိုက်အခိုက်တွေရက်စဲသွားတယ်ဆိုတာကြားတဲ့အတွက်ကြောင့်နောက်တိုက်ခိုက်ရက်စည်းရေးအတွက်လည်းကြိုးစားဖို့ဆွေးနွေးကြတယ် Now, Finnish Broadcasting Company.
So you are visiting the Vuosaari Harbour and Geological Survey of Finland tomorrow. So what are your expectations concerning these visits? ညွှန်လင်းချက်နဲ့ပတ်သက်ပြီးတော့ပထမဦးဆုံးကျွန်တော်တို့ပြောချင်တာတော့ကျွန်တော်တို့နှစ်နိုင်ငံတန်တမန်ဆက်ဆံလာတာကျွန်တော်တို့ဒါ60နှစ်ပေါင်း60နီးပါးကျွန်တော်တို့ဒါ60ပြည့်တော့မှကျွန်တော်ဖြစ်ပါတယ်။ဒါမှမဟုတ်ဟိုတုန်းကကျွန်တော်တို့တန်တမန်ဆက်ဆံစားနှစ်နိုင်ငံကျွန်တော်တို့ချစ်ကြည်ရင်းနှီးခဲ့သလိုပဲကျွန်တော်တို့ရဲ့ဒီချစ်ကြည်ရင်းနှီးမှုကိုတစ်ချက်ကတော့ပြန်လည်ပြီးတော့ကျွန်တော်တို့ဒါတိဆောက်လုပ်ပါတယ်။အဲ့တော့ဒုတိယချက်ကတော့ကျွန်တော်တို့ကိုကျင့်သုံးတဲ့နိုင်ငံရေးစနစ်ချင်းကလည်းဖင်လန်နိုင်ငံနဲ့ကျွန်တော်တို့အတူတူပဲကျွန်တော်တို့ဖြစ်ပါတယ်။အဲ့တော့ဒီမိုကရေစီကျွန်တော်တို့ရှေ့ကိုရှင်သန်ဖွံ့ဖြိုးဖို့အတွက်ကျွန်တော်ပြည်ပြင်ပြောင်းလဲမှုတွေပေါ့နိုင်ငံရေးကကျွန်တော်ပြည်ပြင်ပြောင်းလဲမှုတွေစီးပွားရေးကပြည်ပြင်ပြောင်းလဲမှုတွေအချိန်တိုတိုတောင်းတောင်းတွင်းမှာများစွာကျွန်တော်ကြိုးပမ်းပြီးတော့ကျွန်တော်ဆောင်ရွက်နေပါတယ်။အဲ့တော့ဒါတွေအောင်မြင်မှုအတွက်လည်းကျွန်တော်ဒါမိတ်ဆွေနိုင်ငံတနိုင်ငံဖြစ်တဲ့ဒီဖင်လန်နိုင်ငံအနေနဲ့တက်နိုင်တဲ့ဘက်ကနေဝိုင်းဝန်းပြီးတော့ကူညီပေးဖို့ဆိုပြီးတော့ကျွန်တော်ဒီလိုညှို့လင့်ပြီးတော့ဒီကိုကျွန်တော်လာရောက်ခြင်းဖြစ်ပါတယ် Yes, mentioned by the His Excellency and President, our diplomatic relations dated back to the 60 years of time, and then my expeditions in this trip I can explain later. Yes, now we value the relations between our two countries. In the times we are now trying for we are now practicing the same system, that is democratic systems. Now that within a very short time frame, we are endeavoring for the political development and also the economic development, which are the basic requirements for the flourishment of the democratic systems. So we would like to seek the kind support and assistance from the country like friendly country like Finland in our endeavors. And next question to Myanmar Newsweek. Mr. President, in Norway, the Prime Minister of Norway made some commitment concerned with the contribution with some financial support, return of some debt, and some investment opportunity to facilitate democratic reform in Myanmar. I would like to know that the government of Finland has any plan to make a commitment to make contribution in addition to your 6.5 million euro, and as your country has superiority in technology in ICT sector, and something like that ICT and technology contribution and other investment opportunities in Myanmar. And I would like to know that your further commitment to helping to improve the better relation between EU countries and our countries. Yes, like I mentioned, the Finnish government, has all the preparedness to return back to development cooperation starting from 2014. Now, outside that, surely what also we would like to see happening, like the President mentioned, is that the private sector could cooperate, surely within its own rules. But it is very obvious that there's a lot of needs in Myanmar to get technology, like you said. And on the other hand, we have a lot of answers to those needs. Hope that this kind of cooperation would start. Our actually Minister of Foreign Trade visited Myanmar last year with a group of business people with him, so the relations are somehow opened already. Then what comes to relations EU-Myanmar, I do not believe that there are any specific problems. I know very well that EU also, like I said, we are doing here in Finland, is very keen on looking forward the good development in Myanmar and enhancing that as much as possible.
Erokunara Meidware Megun, Chautatmangada and Piengo, Popiro, Kunibu Shidala, Sura. Tu Nene, Kuna Piodore Hamiamananga, Tote Pu Dueco, Natang to say Legun and Masabiro, Kunibu season Tavare, now the Kuaro Pokalika a pine Sayare, Troye Uberi Dine, Sele Kunibole, Piolene, Yamananga Ma, Semune Patete Hari, Akuni. Miazwa lure, eri ituele, a piebang, miazwa lubare, lungere nitwa solution, nangan, two nangan jai wunji, ushaune, company, and a say lauka, Myamanangango, Tuapiro, le pakebare. Uyopane, Myama, setwe, ye sesan ye ma, a teacher, Piatana Mashival. And last question to Finnish newspaper, Helsingin Sanomat. Mingalaba, Mr. President. I would like to ask you about the role of the military in the parliament in Myanmar. At the moment, 25% of the seats are reserved for the military. And I would like to know, when will the army give away the political power totally? And would that be possible already in the next parliament election 2015? ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတနိုင်ငံနဲ့တနိုင်ငံခေါင်းတော့သူ့ရဲ့တမိုင်းကြောင်းနောက်ခံနောက်တစ်ခါကျွန်တော်တို့ပဂရိဖြစ်နေတဲ့အခြေအနေတွေဟောဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကွဲပြားမှုတွေရှိပါတယ်အဲ့တော့ကျွန်တော်တို့လည်းကျွန်တော်တို့နိုင်ငံရဲ့အခြေအနေရကျွန်တော်တို့ရဲ့ဒီတမိုင်းကြောင်းနောက်ခံရကျွန်တော်တို့ရဲ့ခေါင်းကလို့ဒီလက်နက်ကင်ပြိပခါတွေဒါတွေကြောင့်ခေါင်းကလို့ကျွန်တော်တို့ရဲ့ဒီနိုင်ငံရေးအခမ်းကဏ္ဍမှာတမတော်ကိုကျွန်တော်တို့ဒါခြံထားလို့ကျွန်တော်မရပါဘူးတမတော်ကိုကျွန်တော်ခြံထားလို့မရပါဘူးအဲ့တော့တမတော်ကလည်းသူပါတဲ့အပိုင်းကနေပြီးတော့ကျွန်တော်ဝင်ပြီးတော့ကျွန်တော်ပါမှာဖြစ်ပါတယ်ဒါမှမဟုတ်အခုလွှတ်တော်ထဲမှာဆိုလို့ရှိရင်ကျွန်တော်ဒါ25%တမတော်သားကိုယ်စားလှယ်တွေကျွန်တော်ဒါပါဝင်ပါတယ်ဒီဟာလည်းခုနကလို့ကျွန်တော်တိုင်းပြည်အတွက်ခုနကလို့ကျွန်တော်ဆောင်ရွက်ကြတဲ့နေရာမှာတမတော်ဘက်ကနေပြီးတော့တမတော်ကဏ္ဍကနေပြီးတော့ဝိုင်းဝန်းပြီးတော့ကျွန်တော်ပါဝင်ကူညီဆောင်ရွက်ပေးနိုင်ဖို့အတွက်ပဲကျွန်တော်ဖြစ်ပါတယ်အဲ့တော့တိုးတော်လည်းပဲတမတော်ကခုနကလို့သူ့ရဲ့အဓိကတာဝန်ဟာဒီနိုင်ငံတော်ကိုကျွန်တော်ကာကွယ်ဖို့အတွက်ဖြစ်ပါတယ်တော့နိုင်ငံတော်ကာကွယ်ဖို့အတွက်ဖြစ်တယ်နောက်တော့တမတော်ကာကွယ်ဦးစီးချုပ်ဒီပင်သမရကနေပြီးတော့ကျွန်တော်ဒါခန့်ထားရတာကျွန်တော်ဖြစ်ပါတယ်အဲ့တော့တမတော်ရဲ့အခမ်းကဏ္ဍကလည်းသူ့ဟာနဲ့သူကျွန်တော်ရှိပြီးသားဖြစ်ပါတယ်အဲ့တော့လက်တော်လို့အခြေအနေမှာတော့တိုင်းပြည်ရဲ့ခုနကလို့သမိုင်းကြောင်းနောက်ခံလက်ရှိတွေလက်နက်ကင်ပြိပခါတွေတော့ဒါတွေကြောင့်ခုနကလို့လွတ်တော်ထဲမှာဝိုင်းဝန်းပြီးတော့ကျွန်တော်ကူညီဆောင်ရွက်ပေးနိုင်ဖို့အတွက်ဆိုပြီးတော့အခုလိုကျွန်တော်25%ကျွန်တော်ဒါပါဝင်နေခြင်းကျွန်တော်ဖြစ်ပါတယ်ဒါလည်းကျွန်တော်တနိုင်ငံနဲ့မဟုတ်ပါဘူးကိုတော့ကလည်းခုနကလိုအင်ဒိုနီးရှားတို့ဘာလို့လဲဒီတိုင်းပါပဲခုနကလိုအဲ့တော့ဒီဟာတွေကတဖြည်းဖြည်းနဲ့ကျွန်တော်ဒါဟိုညော်နေသွားမှာပဲဖြစ်ပါတယ်အဲ့တော့အတိအကျတော့လာမယ့်2005မှာခုနကလိုဒါရှိပါဦးမလားဆိုတော့ဒီဟာတော့ကျွန်တော်ပြောဖို့နဲ့ခက်ပါတယ်ဒီဟာလည်းဟိုတိုင်းပြည်ရဲ့အခြေအနေလွတ်တော်ရဲ့အခြေအနေနောက်တစ်ခါပြည်သူတွေရဲ့သဘောထားเนาะဒီပေါ်မှာမူတည်တယ်လို့ပဲကျွန်တော်အနေနဲ့ပြောလို့ပါတယ် And thank you very much for your the questions. And then the countries are different in the historical background and the situations. So we cannot be left out the role of the Tamils in our histories because of the history they have gone through and the history they have taken part in our independence. So right now we have the 25% of the parliament seat designated for the Tamil representatives. This is in fact they are contributing for the country's constructions, but their main responsibility is to protect the country. Even the commander-in-chief of the defense forces have been appointed by the presidents. So they have the histories and they have the roles. So that is the reason currently the 25% of the parliament is designated for the Tamil representative. But this is this kind of the incidents examples can be traced in the history of Indonesia. Then there may be likely the gradual decrease of their participations. But I cannot assure exactly that by 2015 election this can happen. Okay. Thank you for your interest. Thank you very much.
ဒီကနေ့ည8:00 နာရီပြည်တွင်းသတင်းအစီအစဉ်ဒီတင်ပြီးဆုံးပါပြီကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ